ดีบีบีโมไว้ต่อโชว์สิ่งนี้ในแบบโจโซบาร์เลยดีสิ่งนี้ก็เนี่ยมาหน่วยตัวอะไรมาสิ่งนี้ในป่าวันนี้จ้าเลยดูเรื่องเนี่ยตัวบาร์เรื่องสาวนี่เลยและสิ่งนี้มาในเงี้ยสิ่งนี้อ่ะพลุสิ่งเลยอะไรเนี่ยไม่ได้บีรอตัวส่งมินเนี่ยเรามาพิบาร์เลยโอเคมานี่รู้ปัญหาตรงนี้เนี่ยนี่รู้นั่นแม่เนี่ยพวกเราที่เรียกเราไม่ใช่บีบโอเคฉันรู้ว่าเราคลิ้งยังกูไปจับพยาพิบาร์กันเนี่ยโอเคว่าตัวเล็กเล่นยังกูไปดับเพื่อนช่วยแล้วทีนี้ไปดับตัวพิเศษเจ้ามาตัวเล็กเล่นยังกูเพื่อนนี่เนาะแต่ถ้าไปดับเพื่อนนี่เนาะอารมณ์ปุ๊บมาเป่าเงินพิบาร์เนี่ยครับโอเคอ่ะคุณตัวเล็กเช่นแต่ยี่รู้ว่าไปดับเราได้เลยไปดับเราได้เลยป้าเจ้ามันเลยที่สนามยาบุรีน้ำอ่อนฟ้าลายโอเคฉันรู้ว่าไปดับมาริซามีอาจูตัวส่งเงินจาระพี่เด็กแต่ดูรู้มีอาจูตัวรวยได้ขมาฉันรู้ไปดับมาริยาเลยตอนนั้นยี่พี่คนสี่เอสเวยตัวฉันรู้มีอาจูตัวส่งเงินนี่เนี่ยดีเสียอาณาจักรเส้นมาฉันรู้ปีดูดีเนี่ยดูรูปบ้างตอนแรกแม่สุริยสิจันเนี่ยฉันรู้ดูรูปทั้งเราทั้งจาระพี่หรอพี่ไปครับเนี่ยนี่เหรอคือดีนี่ตัวเลือกเองใครนี่เอาทั่วไปละดีนี่ทั่วไปละแต่จันทร์รู้ก็รู้แม่นายพี่รู้เองนะจันทร์รู้สาเรียทั่วไปเลยแต่จันทร์รู้ก็ดีนี่เองนี่เนี่ยจะว่าจันทร์รู้ที่อพยพนี่เนี่ยทั่วไปตามบ่เนาะจันทร์รู้ยินดีเราตกรวนนี่เนี่ยบ่เนาะที่หุ่นเดียวเช่นสิ่งนี้จันทร์รู้ตั้งใจอันนี้อะไรมาจันทร์รู้เส้นอะไรพอรู้ใจบ่เนาะดีนี่มาเราจันทร์รู้คุณอาเบลเกตุรู้ไปดีไปด้าตมาเรียอะไรตะเกียร์ที่มีอาจูสาวเนี่ยไปด้าตมาเรียตะเกียร์บ่เนาะดีโลเอเดคามาจันทร์รู้นี่เนี่ยเส้นอะไรทั่วโบกุญชีเปียกุญชีแต่บ่เนาะตอนนี้ตมาพิคุญชีเลยฮะเนี่ยจันทร์รู้ไปด้าอพยจันทร์รู้เนี่ยดีเสียอพยบ่เนาะอันนี้ก็ลงปูบางวิโรจันทร์รู้เรียนมาดีแอมบูเลนต์นี่ปาร์เลยดีไปด้าเนี่ยมาลงเนี่ยก็ลงเนี่ยจันทร์รู้ก็ดูรูปบ่เนาะตุนี่ได้สิ่งใดแต่คุณเนี่ยจันทร์รู้แหลมหมดทั้งวิโรไปด้าตัวเบสิจังสุดลูกเขยที่ปาร์ทีนี้ตัวลูกเองครับมันนี่ยินดีอะไรนี่ดูสนามยาใครเราเนาะทีนี้เนี่ยมาก่อนทีนี้เราปูบิโอองค์ดาลูยังปูมีอะไรบ่เราดีเช่นมาทีนี้มาเราลูกดีไปเดี๋ยวเราลูกมีอะไรสุดเดี๋ยวกองลงไปเดี๋ยวดูดูดูดีอย่างทีนี้เราทุเรศไปจิ้วปูบิโอปูวังปองเวลาเราตุยอะไรลูกดีตามยาเปล่าเราลูกยี่เนี่ยปองเวลาเราตุยอะไรนี่ก็เป็นโอเคจันทร์รู้ก็เราจะว่าบ่เนาะยินดีเลยครับจันทร์รู้ดูเงยดีครับจันทร์รู้ดูเพราะใจจันทร์รู้สิ่งแรกก็วันดูย้ายไปบ่เนาะจันทร์รู้ดูย้ายยินดีเลยครับตูนี่จะใส่ได้เนี่ยจันทร์รู้ทั่วใจดีเนี่ยเพราะใจเราจันทร์รู้ดีเนี่ยอารมณ์สุดเลยทำเลยเนาะแต่อารมณ์ตีจามาบ่แล้วเนี่ยพัฒนาไปจันทร์รู้วิธีดูเรื่องก่อนว่าเป็นรูปแบบเป็นรูปด่าสิ่งแบบสิ่งเป็นรูปแบบพี่จันทร์รู้อารมณ์ว่าตูนี่จะใส่ได้เนี่ยจันทร์รู้ดีดีแล้วมาดูดีพี่พี่เนี่ยอารมณ์ดีด้วยมาสบายโอเคโอเคป่ะอะคูตัวเลยสิดีโอ้ตอนนี้เราแมนเดลี่มาดูเลยเปียกแค่ด่าไอ้เปียกแค่เด็ดเท่ามาเลยปลาหิดาโดนนี่เลยดูเงี้ยเตี้ยวเลยป่าแค่เด็ดวะเนาะแต่ปีแค่ยาเลยไอ้บอกมาว่ากูว่าปลาหิดาโดนนี่เลยดูเตี้ยวนี่เนี่ยพามันเปลี่ยวเฉยเลยโอเคฉันเอารูดีปลาหิดาโดนนี่ส่วนมีอาชูตัวปนเนาะกูจะมาพับไปโดนนี่ปลาหิดาตมารีเราพิเศษได้สิ่งในโดนนี่ตมารีพาจุ่มมาพับไปโดนนี่ตมารีกิโลมิวเปียกแค่เด็ดเด็ดช่องชาเลยฉันเอารูปลาหิดาตมารีนี่เนี่ยเลยวันเนี่ยเลยเรารูปลาหิดาตมารีกิโลมิวเปียกแค่เด็ดด้วยฉันเอารูเราลงนี่จ้าเลยแทนดูปลายจ้าตมาเลยนี่เนี่ยดีกี่สายจะอยู่จันทร์รู้ช่องชาเลยเสียนาชีสันนี่ช่องชาเลยจันทร์รู้อิมเตอร์มาจันทร์รู้เนี่ยตัวจริงยี่กูมองหน้ามาเลยเชื่อหรือไม่วันนี้อะไรโอเคจันทร์รู้ดีอยู่หรือไม่บ่เนาะจันทร์รู้เองมูดีดูดูดูจันทร์ที่บ้านเราดีอันยาตัวจันทร์รู้สั่งเยอะดีเลยดีอันนี้เราตมาเลยดีการเลยหุ่นรู้ไม่ยากถ้ากูเอกลงในจามาฟ้าเออหนูลงได้ฮะถ้าเสียนาชีสันนี่ถ้าสั่งลงนี่ได้ฮะว่าไปจันทร์รู้ดีดีดูเรื่องมาหูดีแบบกูเนี่ยดูดิเจ้าบ่าวเนี่ยเราลงเนี่ยสุรุ่ยเช่นเราหน้าไปมาเราคู่รถเช่นมาซีดงเนี่ยมันชอบวุ้นสุรุ่ยเช่นหน้าไปเราเช่นเรามันรู้เช่นเนี่ยเราไม่รู้เช่นเสียเช่นแล้วเอากูเราชอบตัวลงมาพิบ่าวเออตัวเราตัวตูนี้เสียดีเนี่ยมันรู้ด่าสิเนี่ยพิบีมันรู้แค่แก่พิบีเราก็ลงทัวร์มาดูดิเนี่ยเราเลยที่ก้าที่ไรด้าสเปซจังหวะซับจุดอะไรที่ประมาณตรงนี้เนี่ยเราไรด้าเรียนเราจุดเรื่องตัวเนี่ยปัตติบิโยเนี่ยปัตติบิโยเนี่ยเราเนี่ยยาตัวตัวขนาดจะได้พิบ่าวเลยเราทัวร์ผู้ที่ไรด้าสเปซจังหวะทัวร์ผู้สุดเลยหายตัวเอาเลยที่แกลูทีวีอันนี้พี่รู้ไอ้ที่แค่แค่เรื่องดูดีด่าเลยจีนี่มั้ยถ้าเราที่ก้าเราจะเราดีใช่ไหมคนเล็กกับยากูลงบนรูปอะไรประตูกันไงที่ก้าก็จะช่วยไปประตูไอพีพีที่ก้าคนเล็กยากูลงส่วนเนี่ยเช่นใดไหนนะว่าเราจะไปจะเราอารมณ์ดีเสียอาณาชูมรู้ไม่ใช่บ้างเนี่ยเขาจะเราไปดูดูเรื่องสุดแล้วก็พาเล่นน้ำมันไม่ใช่ใส่แต่ใครมาใส่แต่ดีไม่ใช่ได้แล้วไปแล้วเราจะเราดีฉันนั่นดีในการพิโรจิบแค่นี้แม้แต่ในเมื่อหามยุติที่ก้าวคนเล็กยากูลงจากบุเวจันโอพิโอจะมาเนี่ยเขาฉันนั้นไม่ใช่จันโอรูปีดูดูเดียวฉันนั้นแม่ไนจิมีอ่ะถ้าพิโอไม่สูงเช่นจันโอรูถ้าจังเกอร์ล้อหลุ่มเว้ยฉันนั้นอาจีเอลูอาลูฉันนั้นไม่ใช่ลูอ่างเอลูพี่แค่ถ้าจันโอรูตั้งใจเหี้ยมุตั้งใจล้อกายมุกอะไรไปจันโอรูอาลูด่าเลยพี่เด้อลูด่าเลยพี่เด้อด้วยจันโอรูอันติ่งยันสีจ้าเลยติ่งยันสีเอ็ดด้วยสิ่งนั้นสิ่งลุยสิ่งนั้นสิ่งลุยอะไรโอ้โหจริงเลยดีแล้วนะสิ่งนั้นเอ้ยอาจีนจันโอรุนิสันนี่อะฮะจันโอรุเออเล่นสันล็อกกายมือวาระพิเดจันโอรุลุยอะไรพิเดลุยอะไรพิเดด้วยลุยอะไรอยู่ลุยโอ้โหจริงเลยสวยอะเว้ยยากจริงเลย
ถ้าจำรู้ดีเสียนะจีสันนิวจำรู้สั่งจีมาแล้วชงชาบ้าโอ้บีนี่คู่ตัวเลยสิมาแล้วด้วยย่าปู่แม่เนาะย่าตาไหนนี่มันได้กูนายเพี้ยนเลยย่าตาไหนนี่กูนายมีเพี้ยนเนี่ยคู่ตัวเองมันได้สั่งหน้าไหนเราถึงเพี้ยนเลยไอ้พวกมาที่ว่าบอกอินเทอร์เน็ตตรงนี้เนี่ยลุงเอเดียวเนี่ยปาเดียวเช่นโอเคจำรู้ดีเราอินเทอร์เน็ตที่เพี้ยนเลยจำรู้สิมาแต่หนุ่มยิ่งย่าคนคู่ยิ่งสามย่าสี่ดอกကျွန်တော်တို့ဒီမှာလူခွင့်ရေးဆိုတာလည်းရှိရဲ့နောက်ခါကျတော့တင်းမောင်းချတဲ့ခါမှာကျွန်တော်တို့ရဲ့information ချဲ့လက်တွေကျွန်တော်တို့ထိစက်တဲ့ဟာတွေကျွန်တော်တို့ပြတ်တောက်သွားတယ်စသဖြင့်ပုံတော့ဒီမျိုးတွေရှိရဲ့ပေါ့ဟုတ်ကဲ့ပါအဲ့တော့လေအခုဆိုလို့ရှိရင်ဒါညီတို့ pride လောက်ကြတဲ့လူတွေပါတယ်ပေါ့နော်အဲမှထူးခြားတာကဒီမှာဆိုလို့ရှိရင်ဆန္ဒပြပွဲပြီးသွားပြီဆိုအမိုက်တစ်စက်မှမကြံခဲ့ဘူးဒီလူငယ်တွေအဲ့အမိုက်တွေကိုလိုက်ကောက်ပြီးတော့တင်းတဲ့လူတွေကအဆရှိရဲ့အဲ့တော့အဲ့လိုမြင်ရတဲ့ခါကျတော့ pride သမားတယောက်အနေနဲ့ဘယ်လိုခံစားရလဲကျွန်တော်တို့ဒီ pride သမားတွေဆိုတာလည်းကျွန်တော်တို့ပြည်သူတွေကပေါက်ခွာလာတဲ့ pride သမားတွေပဲဖြစ်တယ်ကျွန်တော်တို့တည်းကပြည်သူတွေကပြည်သူဆိုတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ရဲ့ဟို generation set တွေရောကျွန်တော်တို့ဥစ္စာတွေကဟိုစီကံရှိကြတယ်ပေါ့နော်နေရာတိုင်းမှာဟိုရန်ရနဲ့မတူတော့ဘူးပြောင်းလဲလာပြီကျွန်တော်တို့စိတ်ပြောင်းလဲလာဆိုတော့ရုပ်ဝတ္ထုပြောင်းလဲလာမို့ကျွန်တော်တို့ရဲ့စိတ်ထားတွေကပြောင်းလဲလာပြီဒီစနစ်ဟိုပြောင်းလဲတာစနစ်မဟုတ်ဘူးရိုက်ချောကျင်တယ်နောက်ပြန်လဲကျင်တယ်ဆေးရနာကျင်စနစ်တစုအတွက်ကိုကျွန်တော်တို့ဟိုနောက်ပြန်လဲလမ်းကြောင်းလဲဖို့အတွက်ကိုကျွန်တော်တို့ကအားမပေးဘူးကျွန်တော်တို့ဒါကိုစန့်ကြည့်ရမယ်ပေါ့နော်လူတွေအကုန်ပြန်သွားတယ်ဆန္ဒပြရလူတွေစီကံတရှိနေပြီးသွားပြန်သွားတယ်ဘယ်သူမှကျွန်တော်တိုင်းလို့ဆရာမလို့ပဲတန်ရှင်းဝအောင်ဒီကျွန်တော်တို့လူငယ်တွေအကုန်လုံးဥစားပြီးလူငယ်တွေမှမဟုတ်အကုန်လုံးပေါ့နော်ပြည်သူတွေအကုန်လုံးတူညီတဲ့စိတ်ဓာတ်နဲ့ဆရာထက်တဲ့ဦးနဲ့ကျွန်တော်တို့ညီလူညီမနဲ့ကျွန်တော်တို့လိုက်လုံနေကြတော့တွေ့ရပါတယ်ဒါလည်းကျွန်တော်တို့ဒါကောင်းမွန်တဲ့ကျွန်တော်တို့ဒီအချိန်မှာပေါ့နော်ကောင်းမွန်တဲ့ဒါကောက်ပြောင်းလဲခြင်းတွေကိုကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့pride သမားတွေပါမရှောင်ဘူးပေါ့နော်အရင်တော့ဆို pride သမားတွေ pride ကားဆိုလို့ရှိရင်တော့ဟိုနိုင်ဟိုဒီလိုပြစ်ခတ်တာတို့ပါဘူးသိမ့်မရှိဘူးအခုလို့ပြစ်ခတ်လာတယ်ဟိုထိခိုက်လာတယ်ဆုံးရှုံးတာလည်းကြုံရပြီဆိုတဲ့ခါကြပါလေကျန်တဲ့ pride လုံနေတဲ့မြန်မာနိုင်ငံအနှံ့များမှာ pride လုံနေတဲ့ကိုလိုဘွားတူ pride သမားတွေကိုဘာဒီနေရာဘာမှမပြောချင်လဲအာအထူးအရာရာဆက်စား view ဆိုက်ကြပါဆိုပြောချင်ပါတယ်ခင်ဗျာဒီနေရာဘာမှမပြောချင်ဟိုကျွန်တော်တို့မနိုင်ပြောလို့ရှိရင်တော့ဒီစစ်အာဏာရှင်ဆိုတော့တော့သူတို့မလုပ်သေးတာပဲရှိရပါတော့ကျွန်တော်တို့အကုန်လုံးကတော့သတိထားဖို့တော့လိုတယ်သူတို့တွေကလုပ်မယ်လုပ်ကြတယ်မယ်အဲ့ဒီတိုင်မှာကျွန်တော်တို့လည်းပြည်သူတွေကိုကူညီဖို့ကျွန်တော်တို့အစတွေကကူညီဖို့ဖြစ်တဲ့ကြောင့်ကျွန်တော်တို့ကူညီရဲ့လူတွေကတော့သူတို့ဘယ်လိုပဲလုပ်လို့ဘယ်လိုပဲချိန်ချောက်ချိန်ချောက်ကျွန်တော်တို့အဆုံးထိကူညီကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ပြီအခုဆိုလို့ရှိရင်ဒါရက်တွေကလည်းရှည်လာပြီဟိုကူညီပေးရတဲ့ကိစ္စတွေလည်းများလာပြီပေါ့နော်အဲ့တော့ရေရှည်မှာရောဘယ်လိုတွေဆက်သွားဖို့စီစဉ်ရှိလဲကျွန်တော်တို့ရေရှည်မှာဘယ်လိုဆက်သွားဖို့ရှိလဲဆိုတော့ကျွန်တော်အများနဲ့ပြောနေပါတယ်ဒီတိုက်ပွဲကတော့ကျွန်တော်တို့အဓိကဆုံးတဲ့ထိတော့တိုက်ရမှာပဲကျွန်တော်တို့မှာအလုံးမှာတူညီတဲ့စိတ်သက်တွေရှိတယ်စိတ်သက်ပြည့်ထန်မှုတွေရှိရတဲ့ကြောင်ဘယ်သူမှတော့ကျွန်တော်ရက်သွားမယ်လို့မထင်ပါဘူးအဆုံးထိသွားရမယ်အဲ့အတွက်ကြောင့်လည်းကျွန်တော်အစစရဲ့အဖက်ဖက်ကနေပြီးတော့တောင်းခံထားဖို့လိုပါတယ်ဒီချိန်မှာကိုတော်တဲ့မဟုတ်ကျွန်တော်တို့တိုင်းပြည်တစ်ခုလုံးကနေပြီးတော့စီးပွားရေးတွေကျွန်တော်အခုမှမဟုတ်ဒီကိုဗစ်တည်းကဖြစ်လာတဲ့ဟာတွေကစပြီးဖြစ်လာဖို့ပဲရှိသေးတယ်အခုထက်ဖြစ်တဲ့ချိန်မှာအကုန်လုံးရဲ့စီးပွားရေးတွေရောအစစရဲ့အဖက်ဖက်ကကြာနေမှာဆိုတော့ကျွန်တော်သိပါတယ်အဲ့လိုချိန်မှာကျွန်တော်တို့ဘယ်သူမှကျွန်တော်တအူးတယောက်ကမှစိတ်သက်ကြသွားလို့မဖြစ်ဘူးเนาะဒီဒီတိုင်းတော့ကျွန်တော်တို့တန့်ခံနိုင်ဖို့လိုတယ်တကယ်လိုအပ်တဲ့လူတွေနည်းနည်းပို့ပြီးရှိရလူတွေကမရှိရလူတွေကူညီကြမယ်အချင်းချင်းကျွန်တော်အရင်ကကူညီခဲ့တယ်လို့ပဲကူညီရင်းနဲ့ကျွန်တော်တို့ဒီတိုက်ပွဲကိုအဆုံးထိတိုက်ကြပါအဲ့တော့ရက်တရရှိလာပြီးတော့ညီရဲ့စိတ်ထဲမှာရောငါဝဲလျှော့လိုက်တော့မယ်တို့ဒီလောက်ကြာကြီးကဖြစ်ပါဘူးလို့တွေးမိတာမျိုးရှိလားဘယ်လိုရှိပါဘူးကျွန်တော်တို့ကဒီအဆုံးထိတိုက်ရမှာပါဒီကစစ်အာဏာရှင်စနစ်ကိုကျွန်တော်တို့လက်ခံလို့မရပါဘူးရှေ့တုန်းကလည်းကျွန်တော်တို့တမိုင်းဆက်ဆက်မှာဘယ်လိုဖြစ်ခဲ့တယ်ဆိုတာလည်းကျွန်တော်တို့ရှေ့ဆက်မှာလည်းရှိခဲ့ရပါတယ်သူတို့ဘာဘာတနေ့အာဟိုဒါဒီကောက်ပဲပြန်လုပ်ပေးမယ်ပါဆိုတော့သူတို့ပြောသမျှစကားကိုသူတို့ပြဿနာထပ်ထပ်နေတဲ့စကားကိုယုံကြည်မရှိဘူးလုံးဝလည်းယုံကြည်မရှိဘူးဘာလို့လဲဆိုတော့သူတို့ရှေ့ကတမိုင်းဆက်ဆက်ကဘလို့ဖြစ်ခဲ့လဲဆိုတော့ကျွန်တော်ပြန်ကြည့်ရင်သိနိုင်ပါတယ်ခင်ဗျအခုဒီမှာအနောက်မှာဆိုဒါစီဒီယန်သချင်းဆိုးနေပြီဟောစီဒီယန်လုံနေတဲ့ဝန်ထမ်းတွေရောဘာပြောချင်လဲโอเคซีเดียนဝင်နှန်းနေနေအားလုံးကျွန်တော်တို့ပြည်သူတွေနဲ့အတူဒီအထွေထွေသပိတ်ကကျွန်တော်တို့ဝင်နှန်းအထွေထွေသပိတ်ကဒီဝင်နှန်းနေซีเดียนလုပ်ဖို့ကအဓိကအခရာကြပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေနဲ့အတူပူးပေါင်းမိပါပါဝင်မိပါကျွန်တော်တို့ပူးပေါင်းပါဝင်နေတဲ့လူတွေလည်းဆိုရင်မလျှော့ပဲနဲ့ကျွန်တော်တို့ပြည်သူတွေနဲ့ဆက်ပြီးတော့ပူးပေါင်းပါဝင်ပေးဖို့ကျွန်တော်တိုက်တွန်းကြည့်ပါတယ်ခင်ဗျซีเดียนမှာမပါလာသေးတဲ့ဝင်နှန်းအချို့လည်းရှိတယ်အဲ့တော့အဲ့ဒီဝန်ထမ်းတွေရောဒီနေရာနေဘာများပြောချင်လဲသူတို့ကအဓိကတော့ဒီ CDM ဆိုတာက CDM ကအဓိကအောင်မြင်ပြီဆိုတော့ကျွန်တော်တို့အဓိကတိုက်ပွဲလို့ပြောကြရပါတော့ CDM ကအဓိကအားလုံး CDM မှာခက်ခဲမယ်လေအားလုံးပါဝင်တော့ပြောချင်တယ်အဓိကမပါဝင်တဲ့လူတွေကကျွန်တော်တို့ဒီလိုမျိုးစစ်အာဏာရှင်ရဲ့တက်နေတဲ့ဓာတ်တွေကိုထောက်ခံနေတယ်လို့ပဲကျွန်တော်တို့ပြောချင်ပါတယ်အဲ့အတွက်ကြောင့်တက်နိုင်သမျှကိုယ့်ရဲ့ဟာကို CDM မှာအားလုံးပူးပေါင်းပါဝင်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ခုလိုတန်ယုံနေဖက်ကိုတည်ပြီးတော့ဆန္ဒပြလာကြတယ်။ဘာကြောင့်မို့တန်ယုံနေရှိကိုဆန္ဒပြလာကြတယ်။ကျွန်တော်တို့ဒီအချိန်မှာနိုင်ငံတကာမြန်မာနိုင်ငံမှာဘာဖြစ်ပေါ်နေတဲ့ကဘာရရက်ကတိဖို့လိုတယ်။ကဘာနိုင်ငံတကာတန်ယုံနေကျွန်တော်တို့ရန်ကုန်မှာအများဆုံးယုံဆိုင်ကြတယ်လို့ပြောကြတယ်။ကျွန်တော်တို့ဒီပြည်သူတွေရဲ့ခံစားချက်ပြည်သူတွေမြန်မာနိုင်ငံကပြည်သူလူထုတွေကဘာဖြစ်ချင်နေလဲ။ဘလို့အချိန်နေရှိလဲဆိုတော့သူတို့တွေကိုတိအောင်လို့ကျွန်တော်တို့ပြောပြဖို့လိုတယ်။နိုင်ငံတကာတိဖို့လိုတယ်။
จังหวัดจันทบุรีตันยงนี่ชิมาปูยศนาพิจารณาทีนี้เนาะทุเรียนยาแบบตันยงนี่บอลนี่บาเราไปทาจาเลยไอ้ผมมาปลูกเนี่ยเลยนี่เนี่ยไปจริงๆแต่วันนี้ตะยงจริงๆแต่ตะยงนี่มาดิเป็ดนี่มาไปท้ายสวยงามเออก็ไม่รู้มีนะตัวเราก็อธิกก็ไม่ใช่ใช้ในญาณก็ดิเราปะมาไปอธิกดิโลမျိုးลงตาเราตรุเนี่ยอํานายပြောว่าจริงๆถ้าแล้วอานาชิสิสเต็มมาไปตรุลงจริงๆแล้วเนี่ยตรุไปจริงๆแล้วดิกูตรุอ่ะดูลงได้สว่าแล้วถ้าแล้วตรุชุ่งชะในอานาชิสิสสวยถ้าမျိုးบาไปถ้าမျိုးเราลงว่าไม่รู้จริงไม่รู้ในอาจารย์ของเราย้ายในญาณนี่เราซะไปจนปะในมาเนี่ยสันนัพพอตรงนี้ตรุตําเราอ่ะตะเรนน่ะชินเลวะลงตัวได้ไอ้บ่มาลูกเกเตียวนี่แหละบลูเปลี่ยนแหละသူတို့ကတော့သူတို့ပတ်စံထဲရထားသမားဥပဒေသူတို့တက်တာပတ်စံအမိန်လို့ပဲပြောနေပါပဲဒါဆိုတော့စိတ်အာဏာရှင်ကသူတို့ကဟိုအာဏာပြောမယ်ဆိုဒီမိုကရေစီကကျွန်တော်တို့အာဏာ3ရက်လုံးသူတို့ကအကုန်လုံးချုပ်ကန်လိုက်တာဥပဒေတရားစီရင်အုပ်ချုပ်ရေးမှန်သမားတရားစီရင်တာအာဏာရှင်ဖြစ်သွားပြီဒီမိုကရေစီသူတို့ပတ်စံကပြောနေရတော့ဒီမိုကရေစီသူတို့ကတော့ဖော်ဆောင်နေပါတယ်ပြောနေပြီမဲ့လေသူတို့ရဲ့လုတ်တဲ့အမှုကျင့်တွေလုတ်တဲ့စနစ်တရားအစားဒီမိုကရေစီနဲ့လုံးဝသွေဖယ်ဆန့်ကျင်နေပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ပါပြီအဲ့ဒီထဲမှာသူကပြောသွားတာရှိတယ်တန်း40တော့ပြည်သူတွေကသူတို့ထောက်ခံတယ်ပေါ့။ဟောဒီအခုဆန္ဒပြနေတဲ့လူတွေကဟိုပြောမဲ့ဆိုရင်သွေးတော်လှုပ်ဆောင်နေတဲ့လူတစုလောက်သာဖြစ်တယ်လို့ပြောတယ်။အဲ့ပုံမှာဘာပြောကြလဲ။ကျွန်တော်အစတည်းကဒီပွဲပြီးတဲ့ကကျွန်တော်တို့အားလုံးတင်နေတဲ့လူတွေလမ်းပေါ်မှာထွက်နေတဲ့လူတွေကဘယ်သူတွေလဲဆိုတော့ကျွန်တော်အရင်ဆုံးမေးတင်ပါလေ။တန်း40မှာကျွန်တော်တို့ပပါသလိုဒီလမ်းပေါ်မှာထွက်နေတဲ့လူအုပ်စုကြီးနိုင်ငံတနိုင်ငံလုံးညံပေါင်းရန်ကုန်မှာရမို့ရန်ကုန်မှာတည်းမှာစနေတဲ့လူအုပ်စုကြီးကတန်း40ထဲမှာလည်းမပါပါဘူးဆိုတန်း40ကဘယ်သူလဲဆိုတော့ကျွန်တော်သိတယ်ပါလေ။ဟုတ်ကဲ့။ကုသိုလ်ရင်ကျွန်တော်တို့ဒီညာဘက်ဆိုလို့ရှိရင်ညာဘက်ဆိုရင်ကိုခင်းကိုဆောင်နေရတော့နော်။ဒါဆိုရဲတွေလာမှာကြောက်လို့အဲ့ဒီဂျားတွေကတော့မှဒီရွှေပြည်သားမှာရဲတယောက်ရဲကနေပြီးတော့ဒီကင်းဆောင်နေတဲ့လူကို၃ချက်တီးတီးပြစ်လို့အသက်ဆုံးမှာပါတယ်။အဲ့ဒီပုံမှာရောဗာပြောချက်လဲ။ဒါကျွန်တော်တို့ပြည်သူလူထုရဲ့အသက်နေရဲ့အိုးအိမ်စီးဆင်းကိုဒါချင်းချောက်တာပဲ။သူတို့ကတော့ထုတ်ထားတာတော့သူတို့တရင်သမရဆိုရင်ပြန်ကြိုင်းမှာသူတို့ကထုတ်ထားတော့ပြည်သူလူထုရဲ့အိမ်ချမ်းကိုသူတို့တကင်းလဲနေပါတယ်ဗျာ။တကယ်တမ်းလက်တွေ့မှာကပြည်သူလူထုတွေကဘလို့တောင်ဖြစ်နေလဲကျွန်တော်တို့ရှေ့ရရတယ်သိမှာပါကျွန်တော်တို့လည်းကင်းဆောင်တဲ့နေရာမှာကျွန်တော်ရက်ွက်တဲ့မှာကင်းဆောင်တဲ့နေရာမှာပါပါတယ်เนาะရက်ွက်တဲ့မှာမိခွင့်ပြည့်တဲ့တရားတို့ချားထောင်လွတ်တဲ့ထောင်ခါတဲ့နေရာလဲကျွန်တော်တို့ထောင်သားတွေကကျွန်တော်တို့ဟိုရက်ွက်နေပြည်သူတွေကိုအနေရပြုတာတို့စသဖြင့်ပေါ့နော်ရရနေတဲ့ပြည်သူလူတွေဟိုအသက်အဝေးစီးစိမ်တွေကလည်းဟိုမလုံခြုံခံစားရတယ်ကိုယ်နေတိုင်းတဲ့အသက်ကလည်းမလုံခြုံဘူးလို့ခံစားရတယ်เนาะဟုတ်ကဲ့အဲ့တော့လေအခုဆိုလို့ရှိရင်တော့ကိုကိုပဲပေါ့လမ်းမှာဆိုလို့ချင်းလုံလုံရေးယူနေရတယ်တကယ်ကိုရရဲ့အသက်အိုးအိမ်ကြီးတဲ့ကိုကာဝယ်ပေးရမယ့်လူတွေကိုပြန်ပြီးတော့ကြောက်နေရတယ်အချိန်နေဖြစ်တယ်အဲ့အချိန်ဒီပေါ်မှာကြီးပြည်သူကြောက်နေတယ်ဗာပြောချက်လဲကျွန်တော်တို့တော့အဓိကကပြောသလိုကျွန်တော်တော်တော်များများလဲ Facebook Day Social Media တွေမှာတင်ကြတယ်အဓိကသူတို့ကိုကျွန်တော်တို့ကပြန်ပြီးတော့ကာဝါဖြစ်နေရလို့ဖြစ်နေတာပေါ့နော်တို့အဓိကသူတို့ကကူညီရမှာဟောသူတို့ကိုကျွန်တော်တို့ကပြန်ပြီးတော့တောက်နေရဆိုဖြစ်နေအဲ့လိုမျိုးတွေဒီလုံးဝသူတို့အတွက်ဒါလာလဲမကောင်းပါဘူးခင်ဗျအဲ့လိုမျိုးတွေနောက်ပိုင်းနာသူတို့တော်ဝဖြစ်သွားမှာဆိုရင်သူတို့အနေနဲ့ဒါမကောင်းတဲ့ဟာပြီးတော့ကျွန်တော်တို့ဒီတိုက်ပွဲကိုကျွန်တော်ဆက်ပြီးတော့တိုက်ရပါမယ်ခင်ဗျနော်ဒါဒီဒီမိုကရေစီကိုကျွန်တော်တို့ကြွတွတ်တယ်မှာပါတယ်ဒီမိုကရေစီစစ်စစ်ကိုကျွန်တော်ရရှိဖို့လိုပါတယ်ခင်ဗျဟုတ်ကဲ့အခုဆိုလို့ရှိရင်တော့ဒါကင်းနေစောင့်နေကြရပြီကင်းနေစောင့်နေကြပြီဆိုတော့အဲ့ကင်းစောင့်နေရကိုလည်းစောင့်နေရတော့နော်အလဲကြဆိုတော့အဲ့တော့ဘာတွေများအကြံပေးခြင်းလဲကျွန်တော်တို့ကင်းဆောင်တဲ့ခါကြလို့ရှိရင်ကျွန်တော်တို့ဥစ္စာတစုစည်းတဲ့ပေါ့နော်ဟိုရက်ွက်လုံကြုံရေးအတွက်ပေါ့ကျွန်တော်တို့အဖွဲလေးဖွဲ့ထားတင်တယ်နောက်ခါကျတော့ရမီရဖတရက်ွက်ချင်းစီဖွဲ့ထားတင်တယ်နောက်တစ်ခါရက်ွက်ကနေတစင်းမျိုးနယ်ဆိုလို့ရှိရင်မျိုးနယ်ကျွန်တော်ချိတ်ဆက်ပြီးဖွဲ့ထားတင်ကျွန်တော်တို့တစ်ခေါက်တုန်းကဘာဖြစ်လဲဆိုတော့ကျွန်တော်တို့ရက်ွက်မှာဟို800နေဖြတ်သွားတဲ့ကားတစ်စီးကိုပေါ့နော်သူတို့ကတော့ဥစ္စာပြောတာတော့စီပင်ရပေါ့ရဲတယောက်လည်းပါတယ်ပေါ့သူတို့ကကြတော့ဘာလို့လဲဆိုတော့ဟိုကျွန်တော်တို့လမ်းမောင်မှာရေးရတဲ့ We Want Democracy စတဲ့စာသားတွေကိုသူတို့ကလိုက်ဖြတ်တယ်လို့ပြောတယ်အဲ့ဒီမှာကျွန်တော်တို့လမ်းတစ်ဖက်ချမ်းကရက်ွက်လမ်းတစ်ချမ်းပေါ့နော်ကင်းဆောင်တဲ့ဘွဲကဘာလို့လဲလဲဆိုတော့သွားပြီးတော့သွားတားလိုက်တယ်ခင်ဗျသွားတားလိုက်တော့ဒီကားကဟိုအခြေတင်ဖြစ်သွားတာပေါ့နော်အမှန်ဆိုလို့ရှိရင်လမ်းမောက်ထပ်ပြီးသွားနေရကောက်ကျွန်တော်တို့သွားကြမလို့ကျွန်တော်တို့ရှိမှရက်ွက်ကဲကျွန်တော်တို့ရက်ွက်နဲ့ပြည်သူလုံးချပိုးကကျွန်တော်တို့ကစောင့်အောင်မှဖြစ်တဲ့အတွက်ရက်ွက်ထဲမှာပဲစောင့်အောင်ပါပေါ့နော်အဲ့တော့မှဘာဖြစ်လဲဆိုတော့ကျွန်တော်တို့ထွက်လာတဲ့အခါမှာသူတို့နဲ့ထိုက်ရိုက်တွေ့ပြီးတော့စကားအခြေတင်တွေများတယ်များပြီးတော့တခြားရက်ွက်ကလည်းထပ်လာတယ်တခြားလမ်းတွေကလည်းထွက်လာတဲ့အခါမှာမလူလာတဲ့တခြားဟိုစကားတွေများပြီးတော့ပြုံးနေဖြစ်ပြီးတော့ဖမ်းနေစည်းတယ်ဖြစ်သွားပြီးတော့သူတို့ဖမ်းလာပေါ့နောက်တစ်ခါဟိုပြန်ပြီးတော့နောက်တစ်ခါပြန်လာတယ်ပေါ့နော်သူတို့ရန်ကင်းဘက်ကရဲပါပေါ့နော်ရန်ကင်းဘက်ချမ်းကကျွန်တော်တို့ဒါဟိုပြန်ပြီးတော့ပြန်လွတ်ပေးပါပေါ့အစသဖြင့်လာတောင်းတယ်ရက်ကုန်နေပြည်သူကလည်းဒီလူတွေကကျွန်တော်တို့မတင်ခါလို့ဖမ်းလာတာမလွတ်ပေးနိုင်ဘူးနောက်တစ်ခါမှလွတ်ပေးမယ်ဆိုပြောတယ်အာနောက်တစ်ခါဟိုအုတ်ချုံမှုရှိပေါ့နော်ဟိုတက်ဆိုင်ရာသူတို့တာဝန်အထက်ပိုင်းလူကြီးရှိတဲ့လူကပုံဆက်တယ်သူတို့လူတွေပြန်လွတ်ပေးပါမလွတ်ပေးလို့ရှိရင်ရဲရောစစ်တပ်ကလာလိမ့်မယ်ဆိုတော့ကျွန်တော်တို့ကပြန်စဉ်းစားပြီးတော့ဒီကိစ္စမှာပြန်လို့ရှိရင်ဟိုအထိနာမှာကျွန်တော်တို့ရက်ကွက်နေပြည်သူတွေပဲရက်ကွက်နေအဲဥစ္စာပြည်သူတွေအထိနာမှာဖြစ်တဲ့အတွက်ကျွန်တော်တို့အကောင့်တွေကအစိုးရရဲ့အကောင့်ဖြစ်အောင်ပြန်ပြီးတော့ရွေးထုတ်လိုက်တာပေါ့နော်တို့ပြန်ပြီးတော့လွတ်ပေးလိုက်တယ်ကျွန်တော်အဓိကတစ်ခုပြောချင်တာဟိုရွှေပြည်သားဖြစ်စဉ်လိုမျိုးဖြစ်တယ်ပေါ့နော်အဲအဖြစ်စဉ်လိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ဟိုတို့တွေနဲ့ထိတ်တိုက်မတွေ့ဘဲနဲ့ပေါ့နော်အဓိကကျွန်တော်တို့တခြား
ูยากกว่าอันนี้ไปลามาตัวทวีโอพิจารณาบุบเนาะโอ้ลามาบุลามาอีริบุญยาบังทวีโอเสด็จเราลงจากในบุจโนจะมีจิมากันนะนี่เอามาไม่ได้เพื่อนโอ้ตอนเราคนที่พิจารณาได้พิจารณาได้ที่ก้าวเราตอนเราเก่งสาวในเรื่องนี้ก็เจ้าก็การในที่ดูดีกินซ้ำเลยกูเองลงจงเหี้ยกูเลยแต่ที่ชี้จะบุเรลูบาร์เลยแล้วที่การจะช่วยอะไรก็จะช่วยอะไรก็ที่กินซ้ำในดูดีเจ้าก็ในดูดีจะช่วยช่วยอะไรลูกได้หามอยู่เลยสิแต่เมื่อกูว่าติดใจเส้นซาบิโร่กูดูดีไม่ใช่ลูกเสียจริงนะล่ะกูว่าได้มองเห็นตัวเนี่ยกูว่ากูเทตีมีสาวบุรุษเลยกูสาวหน้าที่ที่เจ้าก็ในวิดีโอเนี่ยพี่น้องกูอุตส่าห์ไปวิจารณ์วิดีโอกูในเมื่อตัวสวาลาเรียกมือเงินบุหลวงตาเห็นชีเรียไม่ติดดาบุเนี่ยกูเสพยาในผู้ไปตัวที่กับพี่จะมาเห็นเนี่ยทีมาทีบีมาที่นี่เนี่ยนี่รู้ลูกพอดูปลายดาตมาเรื่องอะไรอยู่ที่อันนี้พามันเยอะเช่นเลยจันทร์รู้ดีเสียอนาคตใจดูเด็ดดูนี่ยามาจันทร์รู้ลูกเรื่องอะไรจันทร์รู้ลูกปีดูเลยอารมณ์จันทร์รู้แล้วว่าชอบวิโยจันทร์รู้เนี่ยดูป้อมยศนะวันพอทุกวิจารว่าลูกจันทร์มีตายแค่ไหนบ้างเลยอารมณ์การจะจันทร์รู้ดีกับเยอะจันทร์รู้ดีทุเรศตะไบจันทร์รู้ดีเสียอนาคตเปลี่ยนใจบ่ดีตะไบมาเอามีนายมือตัวกันรู้วันนั้นนี่บ้างเลยจันทร์รู้ကျွန်တော်တို့ဒီဆေးအာဏာရှင်စနစ်အောက်မှာအလုံးမလုံးဘဲနဲ့ပြည်သူလူလူလူအုပ်ချုပ်တဲ့အစိုးရမှာအလုံးလုံးဖို့တဲ့ဒီကျွန်တော်တို့ပြည်သူတွေနဲ့ပူးပေါင်းပြီးတော့ပြည်သူဝန်ထမ်းတွေ CDM မှာပူးပေါင်းပါဝင်ပေးကြပါလို့ကျွန်တော်အနုညွတ်မေတ္တာရက်ခံအပ်ပါတယ်ခင်ဗျာโอเคตัวเราอธิการที่ลุงเงยเรียบบ่เนาะอกลงบ่ทอดอะไรแลมบ่ทอดอะไรลุงเงยโมลูจีอกลงบ่อกลงอธิการบ่ลงบ่เลยตัวเราดีคุณน่ะပြောตัวเป็นตูนีเยสိတ်แท้เลยเนาะตัวเราหลวนจินาดีโมคราซีอาชีพด้วยกูตัวเราก็ใหญ่หน้าตาสันนะพอทุกผู้รู้เลยไอ้แต่เจ้าตัวเราไอ้มาหนีไปแล้วตะโชยเลยซัพพอร์ตได้เยดาแม้อธิการทอดลงยาเลยอกลงทอดลาไปแล้วตัวเราดีดูอกลงบ่เนาะอารมณ์ไตปูหลูเลยสุดแล้วอาจารย์เลยပြောจินเนี่ยอารมณ์ทอดลาจ้ะบ่คุณน่ะပြောตัวเป็นอธิการวินแทนนี่อีนี่เลยบ่ตัวเรา CDM มาอธิการป่าวินไปจ้ะบ่แล้วตัวเราပြောจินมาเลยเนี่ยအခုအားလုံးကြည့်ခဲ့ရတာတော့ကျွန်တော်တို့ DBB Mobile Talk Show အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုဒီမှာပဲရနာခွင့်ပြုပါဒီအစီအစဉ်ကိုကြည့်ရှုအားပေးတဲ့လူအားလုံးကိုကျေးဇူးအထူးတင်ပါတယ်ကျွန်တော်တို့အစီအစဉ်တင်ဆက်သူစိုးတီဟာပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ယူဆိုင်ကြအောင်နော်ယူနော်